အိုလံပစ်ပြိုင်ပွဲဝင်ရောက်ရှင်ပိုင်နိုင်မှုအတွက်ကြိုးပမ်းနေတဲ့ချက်ထောင်မဲ့တရားသူသားကိုပြည်တွင်းပံတစ်ခုကဖြစ်တဲ့ United America ဘဏ်ကနေထောက်ပံ့မှုတွေပေးသွားတော့မှာပါလိုထောက်ပံ့မှုပေးနိုင်မှုအတွက် sponsorship စာချုပ်ကိုတော့နိုဝင်ဘာလ15ရက်နေ့ကရန်ကုန်ကရွှေဘီတာဝါမှာလက်မှတ်ရေးထိုးခဲ့ကြပါတယ်။အမေ2020ဂျပန်နိုင်ငံမှာကျင်းပမဲ့အိုလံပစ်ပြိုင်ပွဲကိုဝင်ရောက်ရှင်နိုင်မှုအတွက်တထားသူသားအတွက်နီးပြ900000ကနေလေ့ကျင့်ရေးကုန်ကျစရိတ်တွေကို United Emirates Bank ကထောက်ပံ့မယ်လို့သိရပါတယ်။ဒီလိုထောက်ပံ့ရတဲ့အကြောင်းကိုတော့ United Emirates Bank ရဲ့ထောက်ပံ့ရှိသူတူကအခုလိုပြောပြပါတယ်။ဒီကကတော့တထားသူဆောင်ကတထားဆိုတော့မောင်လေးတည့်ရဲ့အတိုင်းပဲဒီနေ့ချက်တောင်လောကမှာမောင်ကချက်တောင်ဆိုရဲဟာလေးမှာသူတကယ်ကိုနှိမ့်မိန်နေတဲ့အားကစားလေးတစ်ခုမှသူတကယ်ကိုထင်ပေါ်သွားအောင်လုပ်နိုင်တယ်ပေါ့နော်တထားသည်သူ့ရဲ့ dream လေးอ่ะပေါ့နော်သူ dream က Olympic ဒါအားကစားသမားတွေအတိုင်းဖြစ်ချင်တဲ့ Olympic dream ကိုအကောင်အထည်ဖော်တာပေါ့နော်အဲ့လိုအမောင်ကသူ့ရဲ့ journey လေးသူသွားချင်တဲ့ journey သူလျှောက်ချင်တဲ့ Olympic dream လေးကိုအမားတို့အကောင်အထည်ဖော်ပေးတာပါမောင်လေးအာဟုတ်တယ်အမားတို့နေနေကတော့တကယ်ကို talent ရှိရဲ့သူကိုလည်းသူတို့လည်းစူးစားတယ်အဲ့လိုမျိုးဆိုလို့ရှိရင်အမားတို့တွေနဲ့ပံ့ပိုးမှုတွေအများကြီးရှိနေမှာလေအမားတို့လည်းရှင်းပြခဲ့ပါတယ်အမားတို့တွေဘီသက်ချင်းကမ်ပိန်းလုပ်ခဲ့ဒီဘီသက်ချင်းကမ်ပိန်းဆိုလို့ရှိရင်အမားတို့ကလေးလေးတွေရဲ့ dream တွေပေါ့နော်ဒီ dream တွေသူတို့ဘာလုပ်ချင်တာဘာဖြစ်ချင်တာအားလုံးအမားတို့လိုက်ပြီး account ထဲပို့ပေးတယ်နောက်တစ်ခုကကျတော့အမား CF ပေါ့နော် CF ဆိုလို့ရှိရင် ASEAN ship ပေါ့ဒီ ASEAN သမောကြီးနဲ့လည်းတယ် University မှာတကယ်ကလေးတွေအားလုံးအမားတို့ sponsor ပေးပါတယ်အဲ့လိုမျိုးလည်းအမားတို့လုပ်ပေးပါအဲ့တော့အမားတို့အနေနဲ့ကတော့တကယ်ကိုမြန်မာပြည်မှာ gen and talent ဖြစ်တဲ့ bad industry ရောမဆိုပေါ့နော်ကျိုးစားတယ်သူတို့အနေနဲ့လိုအပ်တဲ့သူတို့ရဲ့ခရီးမှာလိုအပ်တဲ့သူတို့ရဲ့ dream ရောက်ဖို့အတွက်အဲ့ဒါမျိုးဆိုအမောင်တွေပံ့ပိုးပေးဖို့ရှိပါတယ်သူတထားဆိုရင်ကြီးလိုက်လို့ရှိရင်မောင်လေးအသက်20ပဲရှိသေးတယ်20မှာသူရှောက်ရမယ်လမ်းအများကြီးကျန်သေးတယ်အဲ့တော့ဒီနေ့မှာအမားတို့ကသူ့ကိုလှုပ်ပေးလိုက်လဲဆိုသူ့ဘဝရဲ့ turning point တစ်ခုရောက်သွားတယ်ဘဝမှာသူ Olympic ကိုဝင်သွားနိုင်တယ်ဆိုတဲ့ဟာလေးကတကယ်ကိုဂုဏ်ယူဖို့ကောင်းပါတယ်ရှင်ဒီလိုမျိုးသူ့ရဲ့ journey မှာအမားတို့ support ပေးရတာလည်းအမားတို့ဂုဏ်ယူဝမ်းမြောက်စွာနဲ့လှုပ်ပေးရပါမြန်မာချစ်တော်မဲ့တထားသူသားဟာအိုလံပစ်ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်ဝင်ရဖို့အတွက်နိုင်ငံတကာချစ်တော်ပွဲတွေကိုတွားရောက်ရှင်ပြိုင်နေရတာဖြစ်ပါတယ်အခုလိုမျိုး UAB ဘန်းနေပြီးတော့မှဟို sponsorship ပေးတော့မြန်မာတက်ဒီပြိုင်ပွဲသွားတဲ့ဈေးနေပေါ့နော်အဲ့တော့ပို့ပြီးတော့အားထောက်ပံ့ပေးတယ်ထောက်ပံ့ပြောရမယ်ထောက်ပံ့ပေးမှုတွေပို့ပြီးတော့ရလာတယ်ပို့ပြီးတော့မှလည်းကိုတို့အကျိုးမြတ်ရတာပေါ့နော်အထက်20ရွယ်မြမချစ်တော်မဲ့တထားသူသားဟာကမ္ဘာစစ်တမတ်ချက်85မှာယက်တီနေရလဲဖြစ်ပါတယ်ရှင်